ဇွန်လ25ရက်နေ့ကချင်းပြည်နယ်စူပုံလေစိတ်တွင်တက်ဆင်ထားသည့်လေကြောင်းလမ်းညွန်ဆက်အလိုအလျောက်မိုးလေဝသတိုက်တာရေးဆက်ပြင်းလာမီးဆန်ရစနစ်အပါအဝင်စက်ကရိယာများအားလေရင်ပြန်တန်းစစ်ဆေးမှုပြုလုပ်ခဲ့ကြောင်းသိရှိရပါသည်လေရင်ပြန်တန်းစစ်ဆေးမှုကိုဇွန်လ25ရက်နေ့မှ28ရက်နေ့အထိပြုလုပ်သွားမှာဖြစ်ပြီးလေရင်စမ်းသက်ပြန်တန်းစစ်ဆေးမှုများပြုလုပ်ပြီးပါကလေရင်စမ်းသက်ဆင့်သက်မြည့်ရက်ကိုရွေးချယ်တက်မှတ်သွားမှာဖြစ်ကြောင်းသိရှိရပါတယ်။တရားကြောင်းအရာနဲ့ပတ်သက်ပြီးတာဝန်ရှိသူများကအခုလိုပြောပြကြပါတယ်။အေးဇွန်တော့ကျွန်တော်တို့ပါပေါ့လေ။လေကြောင်းဆက်သွယ်ရေးအပိုင်းကိုအရင်စပြောမယ်ပဲ။ဒီလေကြောင်းတာဝန်မှာကျွန်တော်တက်ထားတာကတော့ဒီဟိုပေါ့ Facial Communication ဆက်ပေါ့။ဒါကတော့ဒီတာဝန်မှာရှိတဲ့ကွန်ထရိုလာနဲ့လေယာဉ်မှာရှိတဲ့ပိုက်လွန်နဲ့နှစ်အောင်စကားပြောလို့ရမယ်ဆက်အိုက်ဆက်ကတတ်ထားပါတယ်အိုက်ဆက်ကတော့ကျွန်တော်တို့ဒီ UK ကနေဝယ်ထားတဲ့ packing ပေါ့လေ packing latest model ပေါ့အဲ့ဒါလေးတတ်ထားပါတယ်နောက် HF ဆိုရင်ဒါ Australia နောက် weather equipment ပေါ့ weather equipment ကတော့ကျွန်တော်ဒီပြည်လန်းဘေးကဟို weather station ကိုလေငါဆင်းတဲ့ဟို weather condition ကိုပေါ့လေငါဆင်းတဲ့အချိန်မှာသိဖို့လိုတယ်အဲ့ဒါကြောင့်လည်းဒီ weather equipment set တွေလည်းတတ်ထားပါတယ်သူကတော့ AWS ပေါ့automatic weather observation system ပေါ့ဒီနေ့ဆက်သက်သွားတဲ့အပေါ်မှာတော့ကျွန်တော်ဒီလောက်တော့သူကလေမောမပါလာလည်းပဲကျွန်တော်ရဲ့ engineer တစ်ဖွဲ့ပါတယ်နောက်ပြီးလို့ရှိရင်ရုံးချုပ်ကဒီ regulator ဘက်က inspector တွေလည်းပါလာတယ်သူတို့ဆန္ဒတာတော့သူတို့ရဲ့မျှော်လင့်ချက်ပေါ့လေပြ6000လောက်မှာတင်ဆင်ထားတဲ့စက်ကဲမျှော်လင့်ချက်နဲ့ဒီသူတို့ပထမဆုံးဒီ start testing လုပ်တဲ့အချိန်မှာတော့ result ကကောင်းတယ်လို့သူတို့ကသူလည်းပြောပါတယ်အဲကျွန်တော်တို့ပထမဆုံးတစ်ခေါက်ရောက်တော့နည်းနည်းခက်တာပါနော်ပထမဆုံးချင်းပြင်းနေခီးစဉ်လည်းဖြစ်တယ်။နောက်ကလေးရအနေနဲ့တက်လာဆိုတော့ဟိုနည်းနည်းတော့ surprise ဖြစ်တယ်သဘောလည်းကြပါတယ်တောင်တန်းနေပါတယ်မြင်ရတော့လေ။အဲတကယ်တော့ဒီလိုကိမျိုးဟိုပထမဆုံးစစဉ်းစားပြီးတော့ရင်ဒီဖောက်ဖို့စိတ်ကူးရတာကကျွန်တော်လည်းအန်အောလည်းအန်အောပါလေခွင်းလည်းခွင်းယူပါလေ။နောက်ဒီလိုကိမျိုးမှလည်းကျွန်တော်ကဟိုတတတအားပါနော်ကိုကျွမ်းကျင်တဲ့ဒီလေကြောင်းဆက်သွယ်ရေးလောကအနေပြီးတော့ထောက်ပံ့ပေးရတဲ့အတွက်လည်းခွင်းယူပါလေ။ပြန်ကွေးစစ်တပ်ဖို့ကြောင့်လည်းဒီအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဘာလို့လဲဆိုတော့ပြည်လဲလည်းပဲ6000ရှိတယ်။နောက်ဒါတော့ဗမာနိုင်ငံမှာတော့ဟိုအမြင့်ဆုံးကွင်းပေါ့နော်။ဟိုဆန်တင်းတော့ကျွန်တော်ကအခက်အခဲရှိမယ်လို့ယူဆတယ်။ဒါပေမဲ့တော့လည်းဟိုတကယ်လိုက်တက်စီပါနဲ့ဆိုရင်အားလုံးကအဆင်ပြေသွားမယ်လို့ဟိုမျှော်လင့်ပါတယ်။နောက်ချင်းပြည်နယ်မှာလည်းလင်းကွင်းတကွင်းမှမရှိဘဲနဲ့ချင်းပြည်နယ်ရဲ့ပထမဆုံးလင်းကွင်းဖြစ်တယ်။ဗမာနိုင်ငံရဲ့အမြင့်ဆုံးလင်းကွင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဌာနကလည်းပဲကိုယ်ယူပါတယ်ဒီကွင်းကိုတိဆောက်ရအောင်။ဒီစုပုံလေစိတ်ကို2015-16ကနေပြီးတော့မှစတင်ပြီးတော့မှကွန်ဆင်းပြီးတော့မှရှာဖွေရနေပြီးတော့မှလေငွင်းတိဆောက်လာတာဖြစ်ပါတယ်ဒီနေ့လောက်ရဲ့လုပ်ငန်းကဆိုရင်တော့ကျွန်တော်တို့လေချောင်းလမ်းညွန်ဆက်အဓိကလေချောင်းလမ်းညွန်ဆက်ကိုကျွန်တော်တို့ flight check လုပ်ပါတယ်နောက်လင်းပြေးလမ်းအချက်ပြမီးစနစ်တွေကိုပါကျွန်တော်တို့တက်ဆင်ထားပြီးသားတွေကိုကျွန်တော်တို့က flight check လုပ်ခြင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ကနေစပြီးတော့25-26-29 3ရက်ကိုကျွန်တော်တို့ရာသီဥတုအနေထားပေါ်မှာမူတည်ပြီးတော့မှအချိန်နဲ့တပြေးညီစက်တိုက်ဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့အခုလုပ်ငန်းတစ်ခုလုံးခြုံပြီးတော့ပြည်စည်းမှုပြောရမယ်ဆိုတော့69ရာခိုင်နှုန်းပြည်စည်းပြီးဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီတာမနယ်နဲ့ပတ်သက်ရင်တော့တော်တော်များများပြီးပါပြီနောက်ဖက်မှာဆူဖီနီယာရှော့ပ်တို့လုံခြုံရေးကင်တဲ့တို့ဒီလန့်စကိတ်ပင်လောက်ပဲကျန်မာတော့တယ်ကျွန်တော်ပြည်လန်းနဲ့ပတ်သက်ရင်တော့လုံခြုံရေးခြံစည်းရိုးရဲ့ဟို drainage နဲ့ပေါ့ရေမြောင်းစနစ်ပြည်လန်းဘေးမှာဝဲရမှာရေမြောင်းစနစ်ထည့်သွင်းခြင်းလုပ်ငန်းဒီလောက်ပဲကျန်မာတော့တယ်ခင်ဗျဒီမြောက်ဘက်မှာတောင်ဖြိုခြင်းလုပ်ငန်းဆိုရင်လည်းကျွန်တော်300ခန်းနှုန်းလောက်ပဲကြာမှာတော့တယ်ကျွန်တော်တတ်မှတ်တဲ့အနေအထားရအောင်လို့အချောတက်မြေဖြတ်ခြင်းလုပ်ငန်းအဲ့လောက်ပဲကြာမှာတော့တယ်ခင်ဗျကျွန်တော်တို့ဒီပေါ့နော်လုပ်ငန်းအားလုံးကိုကျွန်တော်ဇူလိုင်လအပြီးတိဆောက်မယ်ဆိုပြီးတော့မှကျွန်တော်တို့ကတတ်မှတ်ထားပါတယ်ခင်ဗျဒီ flight check ကြတော့ဒီကျွန်တော်တို့မြေပြင်ပြန်တမ်းမှုအထောက်အကူပြုပစ္စည်းတွေကျွန်တော်တတ်ဆင်ထားတဲ့ဟာကိုလင်းပေါ်နေပြီးတော့မှန်လားမမှန်လားလာစစ်ဆေးတာအဲ့ဒါဒီမှန်မှနောက်ပိုင်းဒီခီးတဲ့ပို့ဆောင်ရင်းနဲ့လာမဲ့လင်းအတွက်တည်းဒီကျွန်တော်တို့တက်ဆင်ထားတဲ့ဆက်တွေကယုံကြည်စိတ်ချဆိုတာသုံးလို့ရမှာ။အဲ့ဒါကြောင့်ဒီ flight check လုပ်လဲဆိုတာအဲ့ဒီဒေသခံတွေအထင်မှားတဲ့မျိုးလင်းဆင်းဖို့မဟုတ်ဘူး။အဲ့ဒါလေးနည်းပြည်သူတွေလည်းတည်သွားအောင်ဒေသခံတွေလည်းတည်သွားအောင်အဲ့ဒါလေးဒီမနက်ပိုင်းကတော့ရာသီဥတုကောင်းတာများတယ်မနက်ပိုင်း။နောက်ပြီးတော့ဒီမိုးကလည်းဒီတိမ်တို့မိုးတို့ကလည်းဒီတောင်ခိုးတွေပဲများတာ哦တော်ရလင်းနဲ့ပါပါသွားတဲ့ခါကျတော့အကြာကြီးဆိုးတာတော့မရှိဘူးအဲ့တော့ရာသီဥတုကြောင့်တော့လင်းအဆင်းတက်လို့ဖို့ကျတော့အခက်ခဲတော့ဖြစ်မယ်မထင်ဘူးပုံမှန်လေးမတဲ့ပိုင်းလောက်လေးဥပမာကျွန်တော်တို့ဒီမှာ weather information လည်းတင်းတက်ပြောအများရန်ပေးနေတဲ့ခါကျတော့အဲဂျူတင်ခတ်မှတ်လို့ရတယ်အများရန်ဒီလင်းအတက်ဆင်းမလုပ်နိုင်တော့အောင်ဆိုးသွားတဲ့အခြေအနေတော့မဟုတ်လို့ထင်တယ်လင်းတက်ဖို့ကတော့ဒီဟာတော့ဒီရာသီဥတုအနှောင့်အယှက်တော့မဖြစ်ဘူးလို့ပဲပြောချင်ပါတယ်